မင်္ဂလာပါအခုဒီတစ်ခါ Blender Tutorial လေးတစ်ခုပြင်ဆင်လာပါတယ်တော်တော်များများ Blender ကိုသုံးညင်ညာရဲဒါပေမဲ့ Blender Software ဝင်လာတဲ့ခါကြလို့ရှိရင်အများများရဲ့ tab တွေရဲ့ MP တော့လို့ရှိရင် operation တွေရဲ့ကြောင့်မသုံးတော့ဘဲနဲ့လှည့်ပြန်သွားတာများတာပေါ့နော်အခု Tutorial လေးကိုအဆုံးထိကြည့်ရဆိုလို့ရှိရင်တော့ဟို Blender ကိုတော်တော်လေးအဆင်ပြေပြေသုံးနိုင်မယ်လို့အခုယုံကြည်ပါတယ်နော်တော်တော်များများအတွက်လည်းအထောက်အကူဖြစ်မယ်လို့အခုမျှော်လင့်ပါတယ်အဲ့တော့ပြီးတဲ့အထိကြည့်ပြဖို့လိုအပ်ပါတယ် Video ကတော့ share လိုက်မယ်နောက်ပြင်မှလည်းဆွေးနွေးပါတယ်ဘာကြောင့်လဲဆိုတော့ Workspace အကြောင်းအရှင်းပြရဖြစ်တဲ့အတွက်ကြောင့်ပေါ့နော်အခုအတက်နိုင်ဆုံးတော့မပြင်းအောင်ရှင်းပြပေးတာပေါ့နော်အခုဆိုလို့ရှိရင်အခုဒီ workspace ကနေစအောင်ပါ workspace ကနေစတဲ့အခါကျလို့ရှိရင်အခုလှုပ်ပြနေတဲ့ဟာပေါ့နော်အခုလှုပ်ပြနေတဲ့ဟာကိုအခုကဒီမှာ mouse မှာဒီ middle click ကိုနှိပ်တာပေါ့နော်ဒီ scroll wheel ကိုနှိပ်ထားတယ်နှိပ်ပွားလို့ရှိရင်အခုရွှေ့ရဆိုလို့ရှိရင်တော်လားဒီမှာရှိနေတဲ့ scene ကြီးတစ်ခုလုံးကယူနေတာပေါ့နော် orbit လုပ်လို့ရတဲ့ဆိုတဲ့ပုံစံမျိုးဖြစ်တယ်ဆိုတော့အခုဒီမှာဆိုရင်cube တခုရှိနေမယ်ဒါအော mesh လို့ခေါ်တဲ့ blender ရဲ့ default cube ပေါ့เนาะတော်တော်များများတော့အဲ့လောက်ဖြတ်ကြပါတယ်ဆိုတော့ default cube တခုရှိတယ်ဒီ object တခုရှိတယ်ပေါ့เนาะပြီးတော့လို့ရှိရင်ဘေးနားမှာဒီလို icon လေးတခုရှိနေလိမ့်မယ်ကိုနှိပ်လိုက်လို့ရှိရင်လေမွေအောင်လေးလင်းသွားဆိုတော့ဒါကိုကျတော့ camera icon ခေါ်တယ်ဆိုတော့ cube ရှိနေတယ်အဲ့ cube ကိုထားပါတော့ကိုအပြင်ကို render လုပ်မယ်လို့ခေါ်တာပေါ့เนาะသူက render လုပ်တယ်လို့သုံးတယ် camera ကနေကိုက view ကနေကြည့်လိုက်လို့ရှိရင်ဒီ cube ကိုဒီလိုမျိုးရိုက်ပြီးတော့အပြင်အောင်ပို့ထုတ်တယ်ပေါ့ကွာတို့ပါလဲ Photoshop တို့ဘာလို့မှပဲပြင်ခြင်းလဲပြင်ပေါ့ဆိုတော့ကင်မရာရှိနေမှသာလဲဒီ cube ပုံယူကိုရမှာလေအဲ့တော့ကင်မရာရှိကိုရှိရမယ်နောက်ပြီးတော့လို့ရှိရင် light ပေါ့နော်အလင်းရှိမှသာလဲဒီ object ကပုံပုံမအောင်အဲ့တော့ဒီမှာ light လေးတစ်ခုလဲထည့်တာဆိုတော့ blender မှာ default အနေနဲ့ဒီ3ခုပါတာပေါ့နော်ဒီ3ခုကိုကိုက three key object လို့ခေါ်တယ် light ရယ် camera ရယ် cube ရယ်ပေါ့ object ဆိုတော့ဒီ three key object ကိုပုံမှန်ထပ်ပြီးတော့မြင်ရသေးလဲဆိုတော့ဘေးနားမှာရှိနေတဲ့ဒါလေးဒါလေးကိုကိုရော Blender user ရဲ့ outliner လို့ခေါ်ပါတယ်။ဘာနဲ့သွားတူလဲဆိုတော့ Photoshop user တွေဆိုလို့ရှိရင် layer banner နဲ့သွားတူတာပေါ့နော်။အခုနေကို camera ကိုနှိပ်လိုက်လို့ရှိရင်ဒီမှာ camera စီရောက်သွားတယ်။ light ကိုနှိပ်လိုက်လို့ရှိရင် light စီရောက်တယ်။ cube ကိုနှိပ်လိုက်လို့ရှိရင် cube ကိုရောက်တယ်။ဆိုတော့သူတို့သုံးခု collection ဆိုရက်ဒီ folder လေးထဲမှာထည့်ထားတာပေါ့နော်။ဒီမှာဆိုလို့ရှိရင် folder collapse လုပ်လိုက်လို့ရှိရင်ပိတ်လိုက်လို့ရှိရင်အဲ့သုံးခုရှိနေကြအောင်ပြရလေ။နော်။ဆိုတော့ဒီ Photoshop က group နဲ့သွားတူတယ်။ and တချို့ဟာတွေက Photoshop ကထားပါတော့ smell object တို့ raster layer တို့ vector layer တို့shape layer နဲ့သွားတူနေတာပေါ့နော်ဒီမှာလဲပုံစံမျိုးစားပေါင်းစုံဒီထဲမှာ outliner ထဲမှာရှိလိမ့်မယ်ခုနေကနောက်ထပ်တစ်ခုထပ်ထည့်လိုက်တယ်ဆိုလို့ရှိရင်လည်းအတူတူပဲအဲ့ဒီ banner ဒီ outliner မှာလာပေါ်တယ်ပေါ့နော်ဆိုတော့ဒီမှာဆိုလို့ရှိရင်အခုလှည့်ပြနေတဲ့ area ကြီးကို viewport လို့ခေါ်တယ် 3D viewport ပေါ့နော်အပြည့်ဆုံးဆိုလို့ရှိရင် 3D viewport ရယ် and banner ဟာကျတော့ outliner ခေါ်တယ်အပြည့်သက်လို့ရှိရင်အဲ့ out bay ကနေအောက်ကိုဆင်းသွားတဲ့အခါကျလို့ရှိရင်ဒီမှာအခုကဒီမှာ cube ကိုရွေးတဲ့အတွက်ကြောင့်မလို့ဒီမှာ cube ဆိုပြီးတော့ပေါ်နေတာပေါ့နော်အဲ့ကောင်ကိုကျတော့ properties panel လို့ခေါ်တယ်ဒီမှာရှိနေတဲ့ဟာကိုပေါ့နော် properties ချို့ကလည်း machine control လို့ခေါ်တယ်ဆိုတော့အရာလုံးကိုဒီကနေလောက်ကြရတယ်ကွာသိလားအခုဆိုလို့ရှိရင်အခု camera icon ကိုရွေးလိုက်တယ်အဲရွေးပွားလို့ရှိရင် camera နဲ့ပတ်သက်တဲ့ဟာတွေဆိုလို့ရှိရင်ဒီမှာမပေါ်ဘူးကွာလောလောဆယ်မှာသိလားပေါ်တော့ပေါ်တယ်ဒါပေမဲ့သူ့ရဲ့ information ပဲပေါ်တာအကိမ်းများကွာဒီ camera ရဲ့ detail information လို့ရင်းတဲ့ခါကျလို့ရှိရင်ဒီမှာရှိနေတဲ့ဒီကိုကြီးချင်ပြပါမယ်ဒီ icon လေးပေါ့နော်အခုမှစတော့နေတူရင်ဆိုအဲ့လိုလောက်တာပို့ပြီးစင်ပြေ icon နှိပ်လိုက်လို့ရှိရင်ဒီအောက်မှာလာပြီးတော့ properties မှာ camera နဲ့ပတ်သက်တဲ့ type တွေကဘယ်လို type နဲ့သွားမှာလဲ lens တွေကဘယ်လိုသွားမှာလဲဆိုရဲဟာဒီအကုန်ပေါ်တယ်ပေါ့တလားအမှရွေးလို့ရတယ် and cube မှာလည်းဒီတိုင်းပဲ cube ကိုရွေးလိုက်တယ်ပြီးတော့လို့ရှိရင်ဘေးနား icon ရွေးလိုက်တယ်ဆိုလို့ရှိရင် cube နဲ့သက်ဆိုင်တဲ့အရာတွေကြာတယ် light မှာလည်းဒီတိုင်းပဲ light နဲ့ပတ်သက်တဲ့ဟာပေါ့နော် point light လာပြီးတော့လို့ရှိရင် sand light လာ spotlight လာ area light လာဆိုတဲ့ပုံစံမျိုးတွေပေါ့နော်နောက်ပိုင်းကျလို့ရှိရင်ကျွမ်းကျင်သွားတဲ့ခါကျရင်တော့ဒီဘေးနားဟာဒီလိုရတော့ပါလိမ့်မယ်အဲကြလို့ရှိရင်တော့သိစိတ်ပူစရာမလိုတော့ဘူးเนาะအခုပြီးလို့ရှိရင် project လုပ်တဲ့အခါလဲသုံးရမှာပါအဲတော့ 3D viewport ရဲ့ outliner ရဲ့ပြီးတော့လို့ရှိရင် properties ရဲ့ဆိုပြီးတော့မှတ်ထားပြီပေါ့เนาะအဲသုံးခု and ပြီးတော့လို့ရှိရင်ဒီမှာရှိနေတဲ့ဒီ banner ဟာကျတော့ tools လို့ခေါ်ပါတယ်ဒီမှာတွေ့နေရတဲ့ဟာလေးတွေပေါ့เนาะ select ရဲ့ 3D cursor ရဲ့ 3D cursor ဆိုတော့အခုဒီမှာကြီးချဲ့ပြမှာမယ်ဒီနေရာဟာလေး 3D cursor ခေါ်တာပေါ့เนาะ object ကိုဖန်တီးလိုက်တဲ့အခါကျလို့ရှိရင်အဲ 3D cursor နေစပြီးတော့ကြာအပြီးတော့လို့ရှိရင်ဒီမှာ move ရယ် shift လို့ပြုလို့ရမှာပါเนาะ move ရယ် and ပြီးတော့လို့ရှိရင် rotate ရယ် scale ရယ်ပေါ့เนาะ layer ရယ်ပြီးတော့ကြီးချဲ့တာတွေပါညာတွေပေါ့အပြီးတော့ transform ဆိုရဲ gizmo လေးပါတာနောက်ကနေဒီမှာဒါတွေနှိပ်ထားလိုက်လို့ရှိရင်မြင်ရပါလိမ့်မယ်ဆိုတော့သက်ဆိုင် gizmo လေးတွေထွက်တယ် and ပြီးတော့ annotation ဆိုတာဒီမှာမှတ်လို့ရတဲ့ဟာတွေเนาะ and ပြီးတော့measurement ပေါ့เนาะ measurement မှာအခုကထားပါတော့ဒီမှာဒီတစ်ခုဒီ cube ရဲ့ size ကိုmeasure လုပ်ရှင်နဲ့ဆိုလို့ရှိရင်ယူပြီးပွားလို့ရှိရင်ကိုတို့ဒီမှာဖြည့်ပြီးတော့ဆွဲလိုက်အောင်မှာဒါဆိုလို့ရှိရင် 2.4936 7m ဆိုပြီးတော့ဖြစ်နေတာကြည့်လိုက်လို့ရှိရင်တေးတေးလေးလို့ထင်ရမယ် cube ကအကြီးเนาะတကယ်တမ်းကျတော့ဆိုတော့အဲ့မှာတစ်ခုလေးပြဿနာတက်နိုင်တာဘာလဲဆိုတော့အကူတို့ဒီနိုင်ငံမှာကျတော့အဲ့လို meter တွေဘာတွေကိုသုံးနေတယ်လေတိလားဟို
ดูมีมาในเงี้ยจระลูดาวนู้นดาวนู้นใกล้ตัวตรงใกล้ตัวลงนี่จระน่าโอ้ซีเอ็มนู้นว่าเราตรงนี้อะไรวะน่าเซนติเมตรมิลลิเมตรเราตรงนี้จระไอคอนนี้กูรู้เปล่าหรือยังเบน่าตัวเปล่าไม่ได้จระกูรู้ดีมั้งที่ไอคอนนี้วะน่าที่ซิงซี่ไอคอนนี้น่าฮาลีในหลายลูกชิ้นซิงสูบรับยาเลยไหมน่ากูอยากไอคอนนี้จีจ้าเลยปะฟงในจีนี่น่ามีอะไรมั้งฮะไอมายูนิตจระป่ะไอยูนิตกูเอาไปในหลายเดในพวกวิศวะชิ้นดีมั้ง length มั้งมิเตอร์จระกูรู้มาตรงเนาะเนาะเอมาเซนติเมตรสระฮาลีตองเลยแล้วสรุปเช่น 249.367 เซนติเมตรสรุปมีอะไรสิ่งเดียวว่าน่าจะชุด 3D print out ได้ด้วยว่าสรุปเช่นไม่ได้เลยแล้วก็สรุปกูจะยันดีที่สวยอะไรไปหรออยู่อะไรแต่สรุปก็มาแม้เช่นแม่เนี่ยมีอะไรจะอะไรบ้างเนาะแล้วมีอะไรจะอะไรข้าจะรู้เช่นก็ว่าชุดชุดตัวยาริมลูจงสูตร control z ในลูยาเราเอาได้แต่เป็นแม่ control z สาว x เลยสิได้กี่บ่งมาเนาะ cross x บ่เนาะ c เอวีนามาชินเนี่ยฮะไอ้ก่อนในหลายเรื่องเปลี่ยวตัวไอ้พี่ตัวน้องก็เปลี่ยวเช่นนั้นสรุปเช่นไอ้น้องก็ยืมไปไว้ x ก็ในเดเปลี่ยวตัวเนาะแต่มาแล้วจะดูไป x ก็ในเปลี่ยวไปนั่นเช่นในเลยดอก and ชาหายเลยดีได้มาเนาะแต่มาแล้วจะดูไปนั่นตีลูกเปลี่ยวตัวไอ้สรุปเปลี่ยวตัวไอ้เราคุณรู้ว่าที่มาสรุปเช่นถ้า measurement ก็เปลี่ยวได้ตัวไอ้บ่เนาะ rotation นี่บริยาดีได้ไหมถ้าว่า degree เอ mass ก็จะเป็นกิโลกรัมเนี่ยเปลี่ยวได้ and พี่ตัวรู้เช่นกิโลกรัมเนี่ยมันเปลี่ยวเช่นเราจะช่วยจ้าเราแล้วกรัมเนี่ยเปลี่ยวจะเนี่ยตัวเรียเปลี่ยวเลยอะไรป่ะเนาะแต่เราดีที่ชาตัวหายตรงมาว่ากรุ๊ปแมสที่ไปเรียนรู้ละเอ็มพีตัวนั้น time ก็จะเป็น second เนี่ยพีตัวนั้น temperature เคลฟินเนี่ยเปลี่ยวเนาะแล้วก็เรา length ก็เปลี่ยวไงยาบาบีเอ็มกู solution กูที่เป็นอะไรยาแต่ถ้า solution ได้กูน่าจะ tap เรื่อง mesh ที่ชัดเจนเลยอะไรปงสามอยู่ป่ะเนาะกูเราลำอยู่ดีกูแล้วกู solution กูรู้ดี tricky object มาไว้ชินี่ดีเลยเอ็มพีตัว solution กูน่าจะกูปรับเปลี่ยวมันเลยสิအကယ်လို့များကောဆွေးကျင်တာတွေပါတယ်ဆိုလို့ရှိရင်ဒီမှာလာရွေးလို့ရတာပေါ့နော်အခုမှစတော့တဲ့သူတွေအတွက်ကတော့အဆင်ပြေတော့ဒီမှာဆိုပလန်တာမှာဒါလေးဒါလေးရွှေ့ရအောင်ပျော်စရာတော့ကောင်းနေလိမ့်မယ်မကြလာတဲ့ခါကျလို့ရှိရင်အရန်ဒုက္ခရောက်ရတယ်ဘာကြောင့်လဲဆိုတော့ဒီ icon ကြီးမြင်နေရတာကအဆင်မပြေတာကွာတိလာနောက်ဒါရှိတယ်ဒါဆိုလို့ရှိရင်အခုမှစတော့တယ်ဆိုလို့ရှိရင်တုံးလို့အရန်ကောင်းတယ်ဒီဘေးနားကောင်းနော်ဒီလိုမျိုးလေးကြာလာတဲ့ခါကျလို့ရှိရင်အဆင်မပြေဖြစ်တတ်တယ်နော်ဒီလိုမျိုးကြီးလိုက်လို့နေရအဲ့တော့ဖြစ်နိုင်မယ်ဆိုလို့ရှိရင်တော့ဘယ်လိုတော့အောင်လဲဆိုရင်ကိုရောအကိမ်းများတစ်ခုခု object တစ်ခုခုရွှေ့တာပြီးပြတာတွေကိုရော translation လုပ်တယ်ခေါ်တာပေါ့နော်အဲ့ဒီ translation လေးအကြောင်းပြပေးပါမယ်အခုဆိုရင်ကိုဒီမှာ cube ကိုရွှေ့လိုက်တယ်ပြီးဖွက်လို့ရှိရင် keyboard မှာ g ကိုနှိပ်တဲ့ခါကျလို့ရှိရင်ဒါရွှေ့လို့ရတယ်တော်လားဒါပေမဲ့ရွှေ့လို့ရတယ်ဆိုပေမဲ့သူဒီကိုရောဘယ် exit ကိုမှထိနေတာမဟုတ်ဘဲနဲ့လွတ်လွတ်လပ်လပ်ကြီး free form ကြီးတော့အနေအမျိုးဖြစ်တာပေါ့နော်အဲ့အရာကြီးက 3D မှာလုံးလုံးကအဆင်မပြေအဲ့တော့ကြောင့်မလို့ကို control z နှိပ်လိုက်တယ်အခုဆိုလို့ရှိရင်ကိုရောမှာ xyz axis ဆိုရရှိတယ်အခု z ဆိုလို့ရှိရင် z လုံးမှာလိုက်ပါနော်ပါဇက်ကအချင်းပါနေလို့အာဒီမှာဆိုလို့ရှိရင် x ကကြတော့အနီအောင်လိုင်းကို x axis လို့ခေါ်တာပေါ့နော်အဲဒီမှာအဆင်းအောင်လိုင်းကိုကြတော့ y axis လို့ခေါ်တယ်အမှန်တကယ်တော့ y axis ဆိုတော့ vertical axis လို့ခေါ်တယ်တကယ်ကိုရောဒီ graph မှာဆိုလို့ရှိရင်အခုနေကိုဒီမှာဒီလိုမျိုးပြပါမယ်အခုရော design တွေဘာတွေလုပ်တယ်ဆိုလို့ရှိရင်ဒီလို view ကနေပဲလုပ်တာလေသိလားအခုရောမှာဒီလို depth ပါတဲ့ z axis မရှိဘူးแอปสระดิโลดูได้ป่ะไอ้เซมชิแล้วမျိုးကြီးပဲတော့နေရတာလေအဲ့တော့ဒီဇိုင်းလုပ်လို့ရှင်တော့အဆင်ပြေတယ်ပေါ့နော်ဟိုရွှေ့တီရွှေ့နေဒါပေမဲ့ 3D မှာကျတော့ဘယ်ဘက်ကိုရွှေ့မှာတော့ဘယ် exit ကိုရွှေ့မှာတော့ဆိုတော့အရင်ရေးကြည့်တယ်အဲ့တော့ geo နှိပ်လိုက်တယ်ရွှေ့လာတာဟုတ်တယ်ဒါပေမဲ့အခုနေက geo နှိပ်ပြီးတော့ဒါဆိုရွှေ့နေရွယ်ထားပါတော့နော်အခုရွှေ့တာတယ်ဘာ click မှာလည်းမနှိပ်ဘူးဒီတိုင်းပဲ geo နှိပ်လိုက်တာနဲ့ပါလာပြီအဲ့ချိန်ကျလို့ရှင်ကောဒီအနီအောင် x axis ကိုပဲရွှေ့ကျင်တယ်ဆိုလို့ရှင် keyboard မှာ x ကိုနှိပ်လိုက်တယ်ဒါဆိုလို့ရှိရင်ဒီမှာ x axis ကြီးပဲသွားနေရဆိုတဲ့ပုံစံမျိုးဖြစ်တာပေါ့နော်။အကယ်လို့များ x ကိုလည်းမသွားချင်တော့ဘူး။ y axis ကိုပဲသွားချင်တယ်ဆိုလို့ရှိရင်လည်းဒီတိုင်းပဲဘာမှထပ်နေစရာမလိုဘူး။ y ကိုနှိပ်လိုက်ရတယ်။ဒါဆိုလို့ရှိရင် y axis ကြီးပဲရွှေ့နေတဲ့ပုံစံမျိုးဖြစ်တယ်။အပေါ်အောင်ရွှေ့ချင်တယ်ဆိုလို့ရှိရင်ကို z axis ပေါ့နော်။ z ကိုနှိပ်လိုက်တယ်ဆိုလို့ရှိရင်ဒါအပေါ်အောင်ရွှေ့ရတယ်။ဆိုတော့ဒါတိတ်သုံးထည့်ပါတယ်တိလား။အဲ့ဟာကိုလေ့ကျင့်မှသာလဲ blender မှာအဆင်ပြေမှာ။ကိုရောအုပ်မှာ gy တို့ gx တို့ gz တို့အဲ့လိုမျိုးတွေလောက်ကြအောင်နော်။အဲ့တော့ရွှေ့တာကတော့အဆင်ပြေတယ်ပြီးတော့လို့ရှိရင်နောက်တစ်ခုကကျတော့ rotate လုပ်တဲ့ဟာလည်းဒီတိုင်းပဲ rotate လုပ်ရင်အရန်ဒုက္ခရောက်လာတယ်အခုမှစတော့တဲ့သူတွေက keyboard မှာကို r နှိပ်တယ်မလား r နှိပ်လိုက်လို့ရှိရင်ဒီမှာဆိုမြင်းချောင်းလေးနဲ့ဘေးနားအချွန်လေးနှစ်ဖက်ထွက်နေရလေးပြတာအဲ့ချိန်ကျလို့ရှိရင်ဒီမှာဆိုလဲခြင်းသလိုလဲနေတာတော်လားအာနော်ခဏ gizmo နဲ့ဆိုရင်တော့မိုက်တာပေါ့နော်ဒီမှာသူသူ့ exit အတိုင်းသူလှည့်လို့ရတယ်ဆိုပေမဲ့အာမတုံးစီခြင်းနော်နောက်ပိုင်းကျရင်အဆင်မပြေမှာဆိုလို့အခုတော့မြင်နေရတာကြည့်ရတာအဆင်မပြေအဲ့တော့ rအံပြီးတော့လို့ရှိရင်အားနှိပ်တဲ့ခါကြလို့ရှိရင်ဒီ cube ရဲ့ဘေးနားမှာမနေနဲ့ပေါ့နော်ခါစားအောင်အဲ့ကျန်လုံးလုံးရတာနည်းနည်းခဲရင်းတယ် r ပြီးတော့လို့ရှိရင်ကိုရောကဒီမှာစခါစားအောင်ဒီမှာထားရတယ် r ဒါပေ
မျိုးလှည့်တယ်ပဲထားပါတော့เนาะအဲ့လိုလှည့်နေတဲ့အချိန်မှာကွာ x ကိုနှိပ်လိုက်တယ်ဆိုလို့ရှိရင်ဒါ x x ကြီးပဲလှည့်တယ်ဟုတ်လားနောက်ပြီးတော့လို့ရှိရင် r y ဒါဆိုလို့ရှိရင် y x ကြီးပဲလှည့်တယ်အပြီးတော့လို့ရှိရင် r z ဆိုလို့ရှိရင်ဒီမျက်နှာပြင်ကြီးပဲလှည့်တယ်မှာเนาะဒီလိုမျိုးတို့လားကျွန်တော်ကွာခါစားကိုနည်းနည်းတော့ဂိုင်တိုက်အောင်တော့လေ့ကျင့်ပါเนาะနောက်ပိုင်းတော့အဆင်ပြေတော့မှာပါแล้วธรรมะกู select ก็ไปอยู่ล่ะอะกูนี่เอา test try จี้จ๋าเอาเนาะพี่ตัวเองกูลุลุจ๋ามาสรอกอะกูนี่ x x กูเตะไปแล้วแห่จังเลยสรุปว่า rx ป่ะเนาะกูแห่ไล่ได้พี่ว่าคลิกนี่ไล่ได้นี่ไล่ได้ครั้งจ้ะรออะกูอ่ะแห่တော့แห่ damage เตะๆเลยลุจังนะสรุปว่าตะคุกๆ operation ลงไปตัวไปสรุปว่าดีออกมาปอเลยเนาะปอได้ครั้งจ้ะรอสรุปว่ากูอ่ะ angle โอ้ธรรมะสู 43.7 ขึ้นนะกูไม่ใช่ปู45ป่ะเนาะแต่สรุปว่าดาဒီလိုတဝက်လဲနေတယ်ဆိုတဲ့ပုံစံမျိုးဖြစ်သွားတာပေါ့နော် exit ကကျတော့ x တဲ့အကိမ်းများဒီမှာလာပြီးတော့ y ဆိုပြီးယူလိုက်လို့လည်းရတယ်ပြီးတော့ကတော့အဲ့အောက်က option ကြီးပျောက်သွားတယ်ဆိုတော့အဲ့ခါတစ်ခါတင်ကြလို့ရှိရင်ဒုက္ခရောက်အောင်လည်းမယ်ဒါပေမဲ့အဲ့လို one time ပဲကောင်းပါတယ်နော်ပြင်ကျင်နေဆိုလို့ရှိရင်တော့ဒီပိန်းနားမှာဒီမှာပြင်လို့ရတဲ့ option ရှိတယ်အခုဆို rotating မှာအကို y ကို -45 လောက်ထားတာအောင်ငါကိုတိုင်းပြန်ထားကျင်နေဆိုလို့ရှိရင်ဒီကောင်ကို click နှိပ်လိုက်တယ် 0 enter နှိပ်လိုက်ပြီဒါဆိုလို့ရှိရင်ငါကိုတိုင်းပြန်ဖြစ်သွားပြီပေါ့နော်ကျွန်တော်ဒီဘေးနားမှာ items ရလေးရှိတယ်။အဲ့ကောင်လေးက keyboard shortcut n ကိုနှိပ်လို့ရှိရင်တမ expand ရဲ့ collapse ရဖြစ်တယ်တလား။နောက်ဒါလေးလည်းတစ်ချက်သတိထားဖို့လိုတယ်။ then ပြီးတော့ skill အဲ့ skill မှာကျတော့ s အခုနေကွာ s နှိပ်တဲ့အခါကျလို့ရှိရင်ဘာဆိုဘာမှဖြစ်မှာမဟုတ်ဘူး။ဘာကြောင့်လဲဆိုတော့အခုလုံးလုံးစင်ဘာမှမယူရတာလို့နော်အခုကို cube ကိုယူလိုက်တယ်။ယူပါလို့ရှိရင်အခု s ကိုနှိပ်တယ်။အဲ့ချိန်ကျလို့ရှိရင်အခုကြီးလိုက်တယ်။ဟုတ်လားဆိုတော့ i ask အရန်တုံးတဲ့တလို့ဟိုခဏခဏလည်းတုံးအောင်မဲ့ဟာမျိုးပါသေးလားเนาะအခုအခုဒီမှာကြီးလိုက်တယ်တေးလိုက်တာကြီးလောက်တာပေါ့เนาะဒီ cube ပေါ့ဒါဆိုကြီးသွားရင် and ကြီးသွားတဲ့နေရာမှာလည်းအခုတော့တခါတင်ကြလို့ရှိရင်ဥမာဒီကောင်ကြီးကို baby ပဲကြီးခြင်းနဲ့ဆိုလို့ရှိရင်ဥမာ s ရယ်အခု y ရယ်နှိပ်လိုက်တယ်ဒါဆိုလို့ရှိရင် baby ပဲကားလာတယ်တော့လားเนาะပြီးတော့ဒီ x x ကြီးပဲကားခြင်းနဲ့ဆိုလို့ရှိရင် x ရယ် x ရယ်နှိပ်တယ်ဒါဆို x x ကြီးပဲကားသွားတယ်เนาะဒါလေးကြီးလေ့ကျင့်ဖို့လိုတယ် and ပြီးတော့လို့ရှိရင် s ရယ် z ရယ်ဆိုလို့ရှိရင်တော့ဒါကြီးပဲကြီးတယ်เนาะအဲ့ရတိတ်မိုက်ပါဆိုတော့ဒီလိုမျိုးတစ်ခုတစ်ခုချင်းစီနှိပ်ကြတာတော့အဆင်ပြေတယ်ပေါ့เนาะဒါပေမဲ့တစ်ခါတည်းချက်လို့ရှိရင်အကိုကအဲ့လိုတစ်ခုတစ်ခုပဲနှိပ်ချင်တာမဟုတ်ပဲねနှစ်ခုပေါင်းဝင်နှိပ်ချင်တာဥပမာအပြင်အကို x z က y z ကအတူတူကြီးချင်တယ်เนาะအဲ့လိုမျိုးဆိုရင်ဒုက္ခရောက်ပြီလေ z x မပါချင်အခုဆိုအကို a နှိပ်လိုက်တယ် sorry a တော့ဖြစ်တယ် cube ကိုယူလိုက်တယ်ပြီးတော့လို့ရှိရင်အကို s နဲ့ကြီးတယ်ဆိုလို့ရှိရင်ตุ้มมาชี้ๆตะเนี่ย exit ดิอกลงฉะตัวล่ะเนาะอะไรไม่ฉะจริงอูสรุปว่าคือ s bear เอา exclude ลงมาเลยป่ะเนาะ bear เอามาปาซิจินน่ะแล้วสรุปยูบีอาร์อะกูนี่ z exit ก็มาปาจินในด้วยจังหมดอะกู shift เย z เยนึ่งไล่ได้ถ้าสรุปว่า x เย y เยไอ้2คู่ exit 2คู่เว้ยจี้ลงยาถ้าสรุปเปลี่ยนกากาเล็กผิดตัวไอ้ตัวล่ะ z exit มาปาได้ด้วยจังหมดโหชี้เนี่ยไม่รู้ไม่ผิดหรอไอ้เกยเนี่ยกูว่าทับไปแล้ว y exit มาปาซิจิน x เย z เยไปปาจินเลยสรุปว่าအကောက shift ရဲ့ s ကိုနှိပ်ပြီးသွားပြီဆိုလို့ရှိရင် shift ရဲ့ y နှိပ်လိုက်တယ်။ဒါတွေကအရန်သုံးတဲ့ရတလားနောက်ပိုင်းကြလို့ရှိရင်နော်။အဲဟာလေးတစ်ချက်တော့လေ့ကျင့်လုပ်ပေးဖို့လိုအပ်ပါတယ်ခင်ဗျာ။နော်အကောကတော့ထားပါတော့ဒီ s နဲ့နော်တော်တော်ကြာတော့မှဆိုလို့ကောင်းနေကို try ကြည့်ပါဒီ clip ကိုပြန်ပြန်ရေးရေးပြီးတော့ကြည့်ကြည့်ပါနော်အခုမှစတဲ့အောင်တဲ့တွေရ။ဆိုတော့ဒီထိရောက်လာပြီဆိုလို့ရှိရင်အကောကဒါtranslation ရယ်ပြီးတော့လို့ရှိရင်ဒီ rotating ရယ်ပြီးတော့လို့ရှိရင် cross skill လို့တားရယ်ပေါ့နော်အဲ့တော့ကိုအဆင်ပြေသွားတယ်ဒါပေမဲ့အကိုတို့ကအခုဆိုလို့ရှိရင်ကိုကဒီ cube ကိုယူလိုက်တယ်ပေါ့နော်ယူပြီးတော့လို့ရှိရင်အကိုတို့ကဒီ cube ရဲ့ပုံစံကြီးကို shape ကြီးကိုပြင်လိုက်တဲ့ပုံစံမျိုးဖြစ်သွားပြီပြင်လိုက်တယ်ဆိုတာငကူပုံစံမျိုးမဟုတ်တော့ဘူးလေပုံစံကြီးကပုံစံပြတ်သွားပြီပေါ့နော်ဘယ်လိုနေရာမှာပုံစံပြတ်သွားလဲဆိုတော့အခုဆိုအကိုတို့မှာအကိုတို့ရဲ့ဒီ blender မှာဒီဟာလေးပေါ့နော်အမြဲတမ်းသုံးနေရတဲ့ဟာလေးအခုဆို object mode ဆိုပြီးတော့ဖြစ်နေတာအဲ့ဒီမှာနှိပ်လိုက်လို့ရှိရင် bari palette ဆိုတော့ edit mode ရယ် scale mode ရယ် vertex paint ရယ် weight paint ရယ် texture paint ရယ်ဆိုပြီးတော့ရှိနေတာ object mode မှာပြင်နိုင်လို့ရှိရင်ဒီလို distortion ဖြစ်တဲ့ဟာတွေမပြင်တာအကောင်းဆုံးပါပြင်လို့မရဘူးလားဆိုတော့ပြင်လို့ရတယ်ဒါပေမဲ့အခုမှစသုံးတဲ့သူတွေကတော့ဒီလိုမျိုးလေးမာတာပို့ပြီးတော့အတိတ်ပဲရှိပါတယ်ဘာကြောင့်လဲဆိုတော့အခုတော့တစ်ခုခုပြင်ချင်တယ်ဆိုလို့ရှိရင်ဒီမှာဟို edit mode လို့ပြောတာ edit mode ထဲမှာသွားပြင်လို့ရတယ် option mode ထဲမှာမပြင်သင့်ဘူးเนาะအခုဥပမာလေးပြပါမယ်ဒီကောင်ရဲ့ option mode ထဲမှာဒီလိုမျိုးကြီးတာတွေချေတာတွေလှုပ်လိုက်တာတွေကဘာပြဿနာဖြစ်လဲဆိုတော့အခုနေခုနလိုမျိုး n ကိုအခုနှိပ်လိုက်တယ်နှိပ်လိုက်တဲ့ခါကျတော့ဒီမှာ skills ရာလေးတွေ့လိမ့်မယ်เนาะဒီမှာ skill မှာ
x ကကျတော့4 point 1ဖြစ်နေတယ် y ကကျတော့1 point ဖြစ်နေတယ် z ကကျတော့4 point ဖြစ်နေတာဆိုတော့ scale ကပုံမှန်မဟုတ်ဘောเนาะသူရဲ့ default scale မဟုတ်ဘူးအခုကိုယ်တမထပ်ပြီးတော့နောက်ထပ် mesh လေးတစ်ခုယူရဲ sorry ဒီမှာအဲ့ဒီမှာအခု cube ဆိုတဲ့ဟာလေးယူလိုက်တယ်ပြီးတော့လို့ရှိရင်ကိုယ်တစ်ဖက်နည်းနည်းရွှေ့လိုက်တာဗောเนาะဒီမှာကျတော့အခုဘာလုပ်မလဲဆိုတော့ဒီမှာနှိပ်ပြီးတော့ edit mode ထဲသွားလိုက်တယ်ခုနကလိုပုံစံမျိုးဗောเนาะအခု s ရဲ့နော်ဒီကောင်ယူပြီးတော့ s ပြီးတော့လို့ရှိရင်အခု x axis ကိုချဲ့လိုက်တယ်ပြီးတော့လို့ရှိရင် s ကိုဒီမှာနော် c axis ကိုတင်တယ်ခုနလိုပုံစံမျိုးလေးပဲဒီလိုလုပ်လိုက်တယ်နော်နှစ်ခုပုံစံအရာတော့အနိုင်ငယ်တူတယ်ပြီးတော့အခု object mode ကိုပြန်လာတာပေါ့နော်ဒါဆိုဒီ cube နှစ်ခုရှိနေတယ်အခုမှာဆိုတော့အဲ့နှစ်ခုမှာအခုဒီဟာကျတော့ဒီ object mode မှာပြင်လာတာဒီဘက်ကဟာကျတော့ edit mode မှာပြင်လာတာပေါ့နော်အခုဒီမှာရှုပ်နေမှာဆိုတော့ပြိတ်ပြတာပေါ့ဆိုတော့အခုဆိုလို့ရှိရင်ကိုဒီမှာရှိနေတဲ့ object mode မှာပြင်လာတဲ့ဟာကိုဒီမှာလာပြီးတော့ဒီ icon လေးပေါ့နော် range icon လေး icon လေးစီလာတယ်အဲ့လားလေးကဘာနဲ့သွားတူလဲဆိုတော့ Photoshop မှာဆိုလို့ရှိရင် layer style နဲ့သွားတူတာပေါ့ဟိုပေးခြင်းတဲ့ effect တွေဘာညာတွေက layer style နေပေးတယ်လीဒီမှာလည်းတူတူပဲကိုတို့က object တစ်ခုကို effect တွေဘာပေးခြင်းတာတွေcommand ကိုလုတ်ချင်လားဆိုတော့ရှင်ဒီမှာရှိနေတဲ့ဒီ icon လေးကနေလုတ်လို့တော့เนาะဒီမှာဒီ modifier လို့ခေါ်တယ်အဲ့ modifier နဲ့လာပါပြီဆိုတော့ရှင်အခု effect တစ်ခုခုပေးတယ်ပေါ့ကောเนาะအလွယ်ပြောလို့ရှင်မနေ့ကတော့ modifier တစ်ခုပေးလိုက်တာပေါ့အဲ့ဒီမှာအခုဒီ bubble ဆိုတဲ့ဟာလေးပေးလာမယ်เนาะဒီလိုပုံစံရင်ပြီးတော့လို့ရှင်ဒီမှာလည်းတူတူပဲဒီ object မှာလည်းအခု bubble ဆိုတဲ့ဟာလေးပေးလိုက်တယ်เนาะဆိုတော့အဲ့ bubble နှစ်ခုကဘာတော့မတူဘူးလဲဆိုတော့ဒီဘဘရသူ့ရဲ့ edit mode မှာပြင်လာတဲ့အတွက်ကြောင့်မဟုတ်လို့စနစ်တကျနဲ့သူ့ shape အတိုင်းသူ့ hand အတိုင်းရှိနေရတာပေါ့နော်ဒီမှာဆိုလို့ရှိရင်သူ့ဘဘဖြစ်နိုင်တဲ့ပုံစံအတိုင်းမှရှိတယ်ဒီမှာကျတော့အဲ့လိုမဟုတ်ဘဲနဲ့အနည်းငယ် distortion ကြီးဝင်သွားတာပေါ့သိလားဒီမှာဆိုရင်နည်းနည်းကြီးကျယ်နေပြီးတော့ဘေးနာ triangle ရလဲ triangle ပုံစံမျိုးမဟုတ်ဘူး distort ဖြစ်နေတဲ့ပုံစံမျိုးပေါ့နော်အခုနေကို s နဲ့ချဲ့ပြပါမယ်ထပ်ပြီးတော့ဒီလိုမျိုးတွေဆိုလို့ရှိရင်တွေ့လားနော်ဒီနေရာကြီးဆိုကြည့်ကြည့်တိုင်းရဲ့ချွန်တော့ရရဲ့ and bina haria distort ဖြစ်သွားတာ။အကယ်လို့များဒီဘက်မှာဆိုလို့ရှိရင်ကို edit ထဲသွားလိုက်တယ်။ဘုကနာပုံစံမျိုးပဲကိုဒီမျိုးပေးကိုရှေ့ချဲ့လိုက်မယ်နော်။ဒီမှာဆိုလို့ရှိရင် g ရဲ့ x နဲ့ကိုပေးကိုရှေ့ချဲ့လိုက်တယ်။ပြီးတော့ object mode လည်းပြန်လာ။ဆိုတော့အဲ့နှစ်ခုမှာပြဿနာဒီမှာဆိုလို့ရှိရင်သူ့ရဲ့ effect ကပုံမှန်အတိုင်းမရှိရဲ့။ဒီမှာကျတော့သူ့ရဲ့ effect က distort ကြီးဖြစ်သွားတယ်ဆိုတော့ပုံစံမျိုးဖြစ်တာပေါ့နော်။ဒါကြောင့်မလို့တော်တော်များများ blender user တွေက object mode မှာအလို scale လုပ်တာတွေသိမလို့ဘူး။ပြန်နိုင်မလို့ဘူးအကိမ်းများအဲ့လိုမျိုးလှုပ်ချင်တယ်ဆိုလို့ရှိရင်ဘာလုပ်ရလဲဆိုတော့အခုဆိုအခုဒီမှာဆိုရင်transform ထားပါတော့เนาะအဲ့ဒီမှာ mask ရဲ့ xyz ကပုံစံလေးပြောင်းနေပါတော့အဲ့ကောင်ရောအခုက shift ရဲ့ d ရဲ့နဲ့အခု copy ကူးလိုက်တဲ့ဒီ object ကြီးကเนาะ duplicate လုပ်လိုက်တာပါတော့ shift ရဲ့ d ရဲ့မှတ်ထားလို့ရပါတယ်ဆိုတော့အဲ့ဒီမှာအခု bubble ကိုခဏဒီ modifier ကိုခဏပိတ်ထားလိုက်တယ်ပိတ်ပွားလို့ရှိရင်ဒီ shift ဒီလှုပ်ထားတဲ့ဟာကို scale ဒီမှာဒီလိုမျိုးကြီးဖြစ်နေတာအကုန်မကြိုက်ဘူးပါဒလားအဲ့ကောင်ယူတစ်ခါတည်းဟိုပေါင်းပလိုက်ချင်တာနော် Photoshop မှာဘာနဲ့သွားတို့လဲဆိုတော့ဒီခါတင်ကြလို့ရှိရင်အကို small object ဒီလောက်တယ်မလားညပြီးတော့လို့ရှိရင် restore ပြန်လုပ်တလိုမျိုးပေါ့နော်ဒီ object ကြီးကိုလည်းအကိုကပုံမှန်အတိုင်းကြီးဖြစ်သွားငကိုရဲကဒီလိုမျိုး shape ကြီးလာပါတယ်ဆိုရင်ပုံစံမျိုးဖြစ်သွား control a နဲ့ apply လုပ်လို့ရတယ်နော် apply လုပ်တဲ့ခါကြလို့ရှိရင် location ကို apply လုပ်လို့ရတယ် rotation ကို apply လုပ်လို့ရတယ် scale ကို apply လုပ်လို့ရတယ် all transform ကို apply လုပ်ရတယ် location နဲ့ rotation ကတော့ပြဿနာမရှိဘူးဆိုလို့ရှိရင်ကို scale ကို apply လုပ်လိုက်ပြီအဲ့ကျလို့ရှိရင်ဒီမှာမြင်နေရတဲ့ဟာမှာပုံစံကငကိုအတိုင်းပဲပြန်ဖြစ်သွားတယ် 1.0 1.0 1.0 ပဲဖြစ်သွားအခုကိုဒီမှာ modifier လာပြီးတော့ bubble လုပ်တယ်ဆိုလို့ရှိရင်ငကိုရှိရင်ဆိုတဲ့ပုံစံအတိုင်းလေးပဲလှလှလေးရတယ်ဒီလိုမျိုးကြီး distort မဖြစ်တော့ဘူးဘောနော်အဲ့တော့မှားချင်တာတစ်ခုကပါလဲဆိုတော့မှားချင်တာနည်းနည်းရှေ့သွားတော့အားနာပါဟို object mode မှာဒီ shape ကိုလို့ deform မလုပ်နိုင်နဲ့ပေါ့နော် scale တွေဘာတွေမလုပ်နိုင်နဲ့အကယ်၍လုံးမိတယ်ဆိုလို့ရှိရင်လည်း apply လုပ်ပေးဖို့လိုအပ်တယ်ဆိုတဲ့အကြောင်းလေးပေါ့နော်ဒီနေရာနေမှာပြရစီဒါဆိုလို့ရှိရင်တော့ဒီအကြောင်းနားလိုက်ပြီးလို့အကိုထင်ပါတယ်အဲ့တော့အကိုဒီ၃ခုယူလိုက်တယ်ယူပါလို့ရှိရင်ဒီ၃ခုယူပါလို့ရှိရင် x နော်ပြီးတော့ delete လုပ်လိုက်ပါပြီပြီးတော့အကိုငါကို cube လေးပြန်ထည့်ချင်တဲ့အတွက်ကြောင့်မလို့ shift ရဲ့ a ရဲ့နှိပ်တယ်အကိမ်းများ shift a မနှိပ်ချင်ဘူးဆိုလို့ရှိရင်ဒီပုံမှာရှိနေတဲ့ add mesh cube ဆိုတဲ့ဟာလေးနေလဲငကိုအတိုင်းပဲပြင်ရအောင်เนาะဒါဆိုလို့ရှိရင်အကို object mode မှာမလုပ်တင်မှန်သိပြီပေါ့เนาะအင်းပြီးတော့လို့ရှိရင်တော့အကိုဒီ modifier ကိစ္စလေးတစ်ချက်ရှင်းပြပါအောင်မှာအကိုတို့က
ဒီမှာဆိုလို့ရှိရင် cube ကြီးတစ်ခုရှိတယ်အဲ cube ကိုဘာတွေနဲ့တိဆောက်ထားတာလဲဆိုတော့ vertex တွေနဲ့တိဆောက်ထားတာเนาะအဲ့တော့အခုဒီမှာ object mode ကနေ edit mode ကိုသွားရမယ်ပြင်မယ်ဆိုလို့ရှိရင် not cube ကိုပြင်ခြင်းနဲ့အဲ့တော့ကျွန်တော်တို့ကို keyboard မှာ tab ကိုနှိပ်လိုက်တယ်ဒါဆိုလို့ရှိရင် edit mode တဲ့တန်းရောက်သွားတာပေါ့เนาะဒီမှာဆိုလို့ရှိရင်လာနှိပ်နေအောင်ပါလေပြီးတော့လို့ရှိရင်ဒီလိုမျိုးပြန်နှိပ်နေရအဲ့တော့ tab ကိုနှိပ်လိုက်တိုင်းမှာ object နဲ့ edit ကိုသူက cycle လုပ်တာပေါ့เนาะဒီလိုမျိုးပြောင်းပေးနေတာတခုခုပြင်ကျင်နေဆိုလို့ရှိရင် edit ထည့်သွားမယ်ပြီးတော့လို့ရှိရင်တော့ object mode ထဲမှာပြန်ပြီးတော့ပြန် check လုပ်ပေါ့เนาะ modifier တွေဘာတွေရလဲ object mode မှာပဲထည့်လို့ရ apply လုပ်လို့ရတာပြောတာ sorry အင်းဒီမှာတူတူပဲเนาะ edit mode ထည့်လာတယ်လာွားပြီဆိုလို့ရှိရင်ဒီကနေစပြီးတော့အကုန်နဲ့တူတူလိုက်ပြီးဖန်တီးလိုက်တာအကောင်းပါနော်ပြင်တော့မှလည်းဆိုရင်အခုဒီမှာဆိုလို့ရှိရင်ကိုအဲ edit mode ထဲလာပြီလာတဲ့ခါကျလို့ရှိရင်အရေးကြီးဆုံး key လေး၃ခုရှိပါတယ်ပါလဲဆိုတော့ဒီ number row မှာပေါ့နော် number row ဆိုတာဒီ q ရော w ရော e ရော r ရဲ့အပေါ်ဟာ number ကဟာမဟုတ်ဘူးအဲ့ဒီမှာအကို number 1ကိုနှိပ်လိုက်လို့ရှိရင် vertex ကိုပြောင်းတယ်ဒီမှာဆို point တွေဖြစ်သွား number 2နှိပ်လိုက်တဲ့ခါကျရင်ဒီလိုလေးပဲဖြစ်နေ number 3နှိပ်လိုက်တဲ့ခါကျလို့ရှိရင်ဘာဖြစ်လဲဆိုတော့face select ဖြစ်တာပေါ့နော်အခုကို number 3နှိပ်လိုက်တယ်ဒီဘွားကောင်လေး၃ခုနော်အဲ့ကောင်ကနှိပ်လိုက်တယ်မှာတို့လား cycle through ဖြစ်နေတာဆို number 3နှိပ်တယ်ဒီမှာ click နှိပ်လိုက်တယ်ဒါဆိုလို့ရှိရင်မျက်နှာပြင်တစ်ခုရွေးတယ်နော်မျက်နှာပြင်တစ်ခုရွေးတယ်ဆိုတဲ့ပုံစံမျိုးဖြစ်တယ်ဒီမှာလည်းတူတူပဲမျက်နှာပြင်တစ်ခုရွေးတယ်အဲ number 2နှိပ်လိုက်လို့ရှိရင်ဘာဖြစ်သွားလဲဆိုတော့ edge ကိုရွေးတာဖြစ်သွားတယ် edge ကကျတော့ဒီလို line to line ပေါ့နော်ဒီ down လေးတစ်ခုကိုရွေးတာတို့လားဒီမှာဆို edge ကိုရွေးတာဖြစ်သွားတယ်အဲ့နာလေးကလင်းသွားတာအဲ number 3ကကျတော့ vertex ဖြစ်သွားတယ်ဒီနေရာမှာအခုရဲ့ vertex point ကနည်းနည်းကြီးနေတာလေးသတိထားမိလိမ့်မယ်။ကိုယ့်ရဲ့ဆက်မှာတော့အလောက်ကြီးချင်မှကြီးမှာ။ game ကြီးချင်နေဆိုလို့ရှိရင်ကိုယ်တို့ edit ထည့်သွားမယ်။ preference တွေသွားမယ်။သွားပါလို့ရှိရင်ကိုယ်တို့ viewport တွေမှာ sorry themes တွေမှာအခုတို့ 3D viewport ရှိတယ်။နော်အဲ 3D viewport ထဲကနေအောက်ကိုဆင်းလာလိုက်မယ်။လာပါလို့ရှိရင်ဒီမှာ vertex ရဲ့ size ကို3 and 7ပြောင်းဝေးလိုက်ပါနော်။ 7 ထက်တော့မကြီးနေပါကြီးတဲ့ခါကျတော့လောက်ကရာလွယ်ရဲဆိုပေမဲ့ vertex တွေများလာတဲ့ခါကျလို့ရှိရင်ရွေးရရန်ခတ်သွားလိမ့်မယ်။နော်လိုမျိုးပုံကျွန်တော်ရတော့မပြောင်းပါနဲ့ဟောနော်အရင်များတဲ့ဒီမှာလေးပြောင်းအောင်မယ်ဟာရီရအပြီးတော့လို့ရှင်တခါရဲနဲ့နောက်ထပ်တစ်ခုပြောင်းစီချင်တာပါလဲဆိုတော့အာဒီမှာရှိနေတဲ့ key map မှာနော်အဲ key map မှာဒီအပေါ်ဆုံးမှာရှိနေတာပါလဲဆိုတော့ဒီ space bar action ဆိုတဲ့ဟာလေးပြောင်းမေးစီလိုပါတယ် space bar action ကကြတော့အကယ်လို့များကိုရ space bar နှိပ်လိုက်တယ်ဆိုလို့ရှိရင်ပုံမှန် default ကကြတော့ play ဖြစ်တာဒီ timeline ကြီးကတော့အားနဲ့ကိုက motion လည်းမလုပ်ဘဲနဲ့နော်အဲ့တော့မလို့သေးဘူးကတော့เนาะအဲကောင် off တာပြီးတော့ဒီဘက်က tools ကိုပြောင်းမိလိုက် play မဟုတ်ဘူး tools ဖြစ်သွားမှာပေါ့เนาะအဲ့တော့ space bar ကိုနှိပ်လိုက်တဲ့မှာ tools လေးတွေဖြစ်သွားလိုက်မယ် search ကိုတော့မပြောင်းပါနဲ့ shortcut key F3 နဲ့နှိပ်လို့ရတယ်เนาะအဲပြီးတော့လို့ရှိရင်နောက်ထပ်ပါပြောင်းဖို့လိုလဲဆိုတော့အကိမ်းများဘယ်တန်ညာတန်ရှိရဆိုလို့ရှိရင် left နဲ့ right နဲ့ပြောင်းလိုက်ပေါ့เนาะအဲပြီးတော့တော့ဒီမှာ system မှာတစ်ချက်ကြီးပေါ့ Q ရဲ့တချို့ကျတော့ OpenSea ဖြစ်နေမှာပေါ့เนาะ AMD တို့ကတော့ graphic card မျိုးစားပေါ့မူတည်ပြီးတော့ Curious Nvidia ဆိုလို့ရှိရင် Q တော့ on လိုက်မယ်game graphic card နှစ်ခုရှိရဆိုလို့ရှိရင်နှစ်ခုလုံးပေးပါเนาะ graphic card မရှိဘူးဆိုလို့ရှိရင်တော့ဒီ CPU ကနေချိန်ပလေးစီပေါ့เนาะကြာတော့ကြာမှာပေါ့အပြီးတော့ပိတ်ထားလိုက်ဆိုတော့ဒီမှာဆိုလို့ရှိရင် number 1 ကကျတော့ vertex ဖြစ်တယ်ဒီကြောင့်လေတစ်ခုချင်းစီကို vertex လို့ခေါ်ရဲเนาะအလုံးပေါင်းလိုက်တော့ vertex ပေါ့အခုဒီမှာဒီ vertex ကိုအခုရွေးလိုက်တယ်အခုရုကနာပြောသလို G နဲ့အခုရွှေ့လို့ရတာเนาะဥပမာ G နှိပ်လိုက်တယ်ဒါဆိုလို့ရှိရင် free form ကြီးရွေးနေ G X ကိုနှိပ်တယ်ဆိုလို့ရှိရင်ဒါမှအနီအောင်လိုင်းလေးလေးပြရဲဆိုတော့ကိုယ်တွေ့အလုပ်လုပ်ရတာအဆင်ပြေတယ်ကွာတိလားအဓိကအဲ့ x နဲ့ y ရဲ့အဲ့ x နဲ့ y ကအဓိကပေါ့နော်တစ်ခါတင်ကြလို့ရှိရင်မှားတတ်တာအနီအောင်လိုင်းဆိုလို့ရှိရင် x လို့မှတ်ထားလိုက်အစိမ်းဆိုလို့ရှိရင် y လို့မှတ်ထားလိုက်ကြောကိုကဒီတစ်ခုရွေးပွားလို့ရှိရင်ဘယ် angle ကိုပြေးကျင်တာလဲပေါ့နော်ဥပမာ g ရဲ့ x နဲ့လဲလို့ရှိရင်ဒါ x x ကြီးပဲသွားနိုင်မယ်ပြီးတော့လို့ရှိရင် g ရဲ့ y ရဲ့ဆိုလို့ရှိရင် y a z ကြီးပဲသွားနိုင်မယ်ဆိုတဲ့ပုံစံဖြစ်တော့ g ရဲ့ x ရဲ့ဆိုလို့ရှိရင်တော့ဒီလိုနော်ဒီလိုအတုံးနေနဲ့ပဲလောက်အောင်ပါပဲနော်နောက်ပိုင်းကြလို့ရှိရင်ဆိုတော့ဒါဆိုလို့ရှိရင် vertex ကိုကိုယ်က translation လုပ်တာပေါ့နော်အပြီးတော့လို့ရှိရင် edge ကိုရေနံပါတ်1ကိုနှိပ်တယ်ဒီမှာလည်း click တစ်ချက်နှိပ်လိုက်တယ်ဒီကောင်လေးလင်းလာတာပေါ့နော်လင်းလာတဲ့အချိန်ကျလို့ရှိရင် g ရဲ့ x နဲ့လဲလို့ရှိရင်ဒီကောင်ရဲ့ size ကဒီလိုပုံစံမျိုးလေးဖြစ်သွားတာဟုတ်လားနော်ဆိုတော့အခုဒီမှာ viewport ကိုလှည့်တာကြတော့နော်ဒီလိုမျိုးလှည့်ရနော် middle click ကိုဖြည့်ပြီးတော့လှည့်တာနော်ဒီ scrolling middle click ကိုဖြည့်ပြီးတော့လှည့်နေတာနော်အဲကောင်အစမှာတော့နည်းနည်းခတ်လိုက်မယ်and ကြာလာလို့ရှင်အဆင်ပြေသွားလိမ့်မယ်။ and ပြီးတော့လို့ရှင် panning လောက်ချင်တယ်ဆိုလို့ရှင်ရွှေ့ချင်တယ်ဆိုလို့ရှင် shift ရယ် middle click ရယ်ပေါ့နော်ဒီလိုမျိုး panning လုပ်လို့ရတယ်။ dimension မှာလည်းမျိုး right click နှိပ်ပြီးတော့မလှင်နေပေါ့နော်။သူက right click နှိပ်လို့ရှင်ဒီလို menu bar လေးပေါ်လာ။အဲ့တော့ဒီလိုမျိုး middle click ကိုဖြည့်ပြီးတော့ရွှေ့ပါ။ get mouse ဆိုလို့ရှင်ဒါ cube ရဲ့ပုံစံဒီလိုဖြစ်သွားတယ်နော်။ပြီးတော့လို့ရှင်ကိုယ်ကဘာလုပ်လို့ရသေးလဲဆိုတော့
number 3 နေတဲ့ဆိုလို့ရှိရင် face ကို select လုပ်တာအဲ့ဒီမှာအခုဒီမှာ face တစ်ခု select လုပ်လိုက်တယ် and ပြီးတော့ရင်အခု g အခုစိမ်းအောင် line ကိုသွားချင်တာဖြစ်တဲ့အတွက်ကြောင့်မလို့ wire ကိုနှိပ်ပြီးတော့ရွှေ့တယ်ဆိုလို့ရှိရင်ဒီကြောင်ကြီးကကြီးလာတဲ့ဆိုတဲ့ပုံစံမျိုးဖြစ်သွားတယ်နောက်ဒါဆိုရင်ကိုရှင်ကိုလိုချင်တဲ့ပုံစံမျိုးရတာအဲဒီမှာလက်တူတူပဲဒီကောင်အခုယူရတယ်ဒီတစ်ခါကျတော့ edge ကိုယူမယ်နံပါတ်2ကိုနှိပ်လိုက်တယ် g x နောက်ဒီလိုမျိုးယူသွားပြန်ပြီဟုတ်လားကျွန်တော်အလိုရီတောင်းလို့ရပါတယ်ခင်ဗျာ။ NP တော့နောက်တစ်ခွက်ပါလို့လို့ရသေးလဲဆိုတော့အခုတော့မျက်နှာပြင်ယူရတယ်အခုဆိုမျက်နှာပြင်ယူလိုက်တယ်။ယူပါလို့ရှိရင်ခုနလို G ဒီပါတယ်မဟုတ်တော့ဘဲနဲ့ scale လို့လည်းရသေးတယ်။ S ဒါဆိုလို့ရှိရင် scale down ဖြစ်သွားတယ်။နော် NP တော့ပါလို့လို့ရသေးလဲဆိုတော့ဒီမှာမျက်နှာပြင်ယူရတာတော့မရှိရနော်လေမွေအောင်လေးတန်းတာ R ကိုနှိပ်တယ်။အဲဒီလိုမျိုးလို့လို့ရတယ်ဆိုတော့ R ရဲ့ X ရဲ့နှိပ်တယ်ဆိုလို့ရှိရင်ခုတော့မျက်နှာပြင်ဒီလိုလေးပြောင်းလို့ရတာပေါ့ဟုတ်လား။เนาะดาซวยไม่ป่ะเนาะอะไรเนี่ยสรุปอกูรู้ว่าเตชะเปลี่ยนชื่ออ่ะเปลี่ยนชื่อได้ครั้งจ้ะแล้วရှင် match ตะคู่ป่ะเนาะเดียร์อีตะคู่ลงอกูรา match ลูกขอเลยดี match ตะคู่ลงมาดี vertex point กับ link คู่ชื่อเนี่ยนะป่ะเนาะเดี๋ยวมาสรุปရှင်กู vertex เนี่ยเปียออกมาเดี๋ยวมา point ตะคู่เดี๋ยวมา point ตะคู่เดี๋ยวมาตะคู่เดี๋ยวมาตะคู่ link คู่ป่ะเนาะอะล่ะอกูรา quad ลูกขอเลยเนาะ quad สรุปမျက်နှာပြင် quad ဖြစ်နေရဆိုလို့ရှိရင်ကိုယ့်ရဲ့mesh ကမိုက်တယ်လှတယ်ဒါပေမဲ့တခါတည်းကျတော့ရှင်မျက်နှာပြင်က3ခုပဲရှိနေရမျိုးတွေဖြစ်တတ်တယ်ဘလို့ချင်းနေမှာလဲဆိုတော့အခုတို့ဒီလိုမျိုးဘယ်လိုပြောမလဲဒီမှာ cylinder တွေပိုင်းထည့်လိုက်တဲ့ခါကျတော့ရှင်ဒီ cylinder ရဲ့အပေါ်ပိုင်းမျက်နှာပြင်ကအခုဆိုလို့ရှင်ဒီမှာအခု triangle fan ဆိုပြီးလောက်လိုက်တယ်ဆိုလို့ရှင်မျက်နှာပြင်က3ခုစီဖြစ်သွားပြီလေဆိုတော့တခါတည်းကျလို့ရှိရင်မျက်နှာပြင်3ခုဆိုတာလည်းအဆင်ပြေသေးတယ်ဗျာဒီလားအဲ3ခုကနေကိုရော try ကနေ quad တွေပါပြောင်းလိုက်လို့ရတယ်ဒီ color လေးတွေတော့မှတ်ထားပေးပါနော် try to quad and နောက်တစ်ခုကကျတော့ဘာဖြစ်သွားလဲဆိုတော့မျက်နှာပြင်4ခုထပ်ပိုတာမျိုးပေါ့နော် quad ထပ်ပိုတဲ့ဟာတွေကိုကျတော့ angle လို့ခေါ်တယ်နော်တချို့ကျတော့လည်းညုံလို့ခေါ်တယ် angle ကတော့ပိုပြီးအဆင်ပြေတာပေါ့အခုဆိုအခုပြန်ပြပါမယ်ဒီမှာဆိုလို့ရှိရင် cylinder လောက်လိုက်တယ်အဲ့ဒီမှာ cap ရဲ့ fill type မှာ angle ဆိုတာရှိတယ်သလားဆိုတော့အဲ့ကောင်ဆိုလို့ရှိရင်အဆင်မပြေနော်အခုလောလောဆယ်ခုမှစလုပ်တယ်ဆိုလို့ရှိရင်တော့အဲ့အခေါ်ဝေါ်လေးပဲမှတ်ထားပါနောက်ပိုင်းကျလို့ရှိရင်တဖြည်းဖြည်းနဲ့နားလိုက်လာပါလိမ့်မယ်အဲ့လိုမျိုး angle နေပါတဲ့ခါကျလို့ရှိရင်ဒီ material တွေထည့်တဲ့ခါပဲဖြစ်ဖြစ်အခုတို့ဒီ 3D ဟို output ထုတ်တဲ့ခါပဲဖြစ်ဖြစ်ကြည့်ရတာမလှတာတွေဆွေးနေရတာစောင်းနေရတာတွေနော်အဲ့လိုမျိုးတွေပါလာတတ်တယ်အဆင်မပြေဆိုတော့အဲ့ကောင်လေးလည်းသိထားဖို့လိုအပ်ပါတယ်နော်အခုလောလောဆယ်တော့အခုတို့ပြန်ပြီးတော့ထပ်ပြီးတော့ဖန်တီးကြအောင်အခုဆိုအခုတည်းမှာများသွားပြီပေါ့နော်အခုရဲ့စီမှာ object တွေများသွားတယ်နောက်ထပ်ထည့်လဲဒီတိုင်းပဲအခု edit mode မှာထည့်နေရနော်ဆိုတော့ edit mode မှာဒီလို object တွေဒီလိုမျိုး shift a နဲ့ပြီးတော့လို့ရှိရင်ဒီလိုလိုချင်တာတွေရှောက်ထည့်တာပေါ့နော်အဲ့လိုမျိုးထည့်လိုက်တဲ့ခါကျလို့ရှိရင်ဒီလိုမျိုးတွေများသွားပြီများသွားတဲ့ခါကျလို့ရှိရင်ဘီးနာက outline တော့ပြန်ကြည့်အောင်ကြည့်တဲ့ခါကျတော့အခုတော့မှမြင်နေရတာဒီ object တစ်ခုပဲမြင်နေရတယ် layer တစ်ခုပဲထားပါတော့နော်တချို့ Photoshop user တွေလည်းရှိနေတော့ဒီ layer လေးတစ်ခုပဲမြင်နေရတယ်ဒါပေမဲ့အခုတော့option mode မှာဆိုလို့ရှိရင်အကယ်လို့များကို shift a mesh ခုနလိုမျိုးပဲ cycle တွေပါတွေလိုက်တယ်။ပြီးတော့လို့ရှိရင် shift a နောက်ထပ် uv sphere တစ်ခုထပ်လုပ်တယ်။ဒီမှာနော်နောက်ထပ် shift a icosphere တစ်ခုထပ်လုပ်တယ်ဒီမှာ။အချင်းကြလို့ရှိရင်ဒီဘေးနားမှာတက်လာတဲ့ဟာလေးတွေ့ရလိမ့်မယ်တော်လား icosphere တက်တဲ့နောက်ပြီးတော့လို့ရှိရင် cycle တက်တဲ့နော်တခြား sphere တက်တဲ့ဖြစ်နေတာမျိုးတွေပေါ့။အဲ့တော့ဒို Photoshop user တွေဆိုလို့ရှိရင်ရှင်းတယ်လေလေးအများကြီးနဲ့လှုပ်လှုပ်တာအဆင်ပြေတာပဲလीเนาะလေယာတစ်ခုတည်းမှာပဲပေါင်းနေခါကြလို့ရှိရင်အလုံးလောက်ရတာဒုက္ခရောက်တတ်တယ်ပြီးတော့အဲတော်တော်များများအဖြစ်များမှာအဲ့လိုမျိုးပေါ့เนาะတချို့ကကျတော့ object mode တွေမှာရှိနေတာမသိလိုက်ဘူးအဲ့လိုမျိုးအစ်စ်အစ်စ်တွေထပ်ပြီးတော့ mesh တွေထပ်ခေါ်တာပေါ့เนาะခေါ်တဲ့ခါကျတော့ဒီမှာဒီခုမြင်နေရတဲ့လိုမျိုးကြီးဖြစ်တယ်ဆိုတော့အဲ့လာတွေကပြင်လို့ရတဲ့အပိုင်းတွေရှိတယ်ဒါပေမဲ့အခုလောလောဆယ်တော့မလုပ်ပါနဲ့အောင်မှတ်ထားလို့ရအောင်လို့ဒီခုခုအစ်စ်ထည့်မယ်ဆိုလို့ရှိရင်အခုတို့ object mode ထဲမှာပဲတော်ပြီးထည့်ကြပါစို့เนาะအခုကတော့အခုဒီကောင်လေးဖြတ်လိုက်အောင်မလို့လို့ဆယ်ရအကောင်လုံးကိုဖြတ်ပြီနော်အခုဆိုအခုကောင်လုံးဖြတ်လိုက်တယ် A နဲ့ယူလိုက်တာနော် object mode ထဲမှာ A နဲ့ယူတယ်အဲ့တော့ဒီမှာဆိုလို့ရှိရင်အခု object mode ထဲမှာထားတယ် A နှိပ်လိုက်တယ်ယူလိုက်တဲ့ခါကျတော့ base ရဲ့ collection မှာကြည့်အောင်အကောင်လုံးယူထားဖြစ်သွားပြီအဲ့ချင်းကျလို့ရှိရင် X ကိုနှိပ်တယ် delete လုပ်လိုက်တယ်အဲ့တော့ camera ရော light တော့ပါသွားပြီအဲ့ဒါရပြဿနာမရှိနော်ပါသွားလဲ shift a အဲ့ဒီမှာအကိုတို့ဒီဗာလဲ light ဆိုလို့ရှိရင်ဒီမှာ light ကိုထပ်ထည့်လို့ရတယ်ဒီမှာ light တစ်ခုရနေပြီအန်ပြီးတော့လို့ရှိရင် shift a camera လို့ရှင် camera ထည့်လို့ရတယ်နော်အဲ့တော့အကုန်လုံးဖြတ်လိုက်လဲပြဿနာမရှိ a x delete လုပ်လိုက်ပြီနော်အခုဆိုလို့ရှိရင်အကို
ลุลุชายเอามาตัวฉันเองลุลุชายมันสูบเช่นพี่อันนี้มีอันshift amatch ก็อยู่ได้ปีตัวลุชายก็คิวบ์เนาะแต่ double คิวบ์ก็ไปอยู่เอามายูบัวบีโซลูชันก็รูทแท็บกินเองไหมในเรื่องเขาจะ edit หมดไปได้ยาวไปปะเนาะปีนั้นมาเลย collection มาเลยปนยาวได้ชิงจ้าลูชันก็บาร์ทูสก็ดงเลยสุดที่มาโซลูชันทูสิวก็ต้องพยายามต่อรับบุบิเซนพีเรวันเนาะพยองเนี่ยแท็บเรือแท็บจานเนี่ยมาสโลก็ที่มายูโซ edit หมดแต่มา number three อยู่ในเดย์ไอ้จ้าลูชัน face ก็ select ลงดับเฉยตัวเนาะไอ้ชิงจ้าก็ที่มาที่ face ก็ select ลงไปเดย์ลงไปตัวบีโซลูชันก็ที่มาชิงนี่เลยชีเนาะนั่นเลยพยายามจะเอากูพยายามตัวจะเนี่ยจะจำบอกเลยจีซีก็ในไลท์เดย์นะโซลูชันพยายามตัวเองสรุปกูอยากเอาเลดเดจีจีเนี่ยโซลูชันคีย์บอร์ดมา number seven กูในไลท์โซลูชันดัตต์วิวมีอะไรปวันนี้มีอะไรปงจำอยู่บ้างเนาะดัตต์โซลูชันกูยัง 3D cursor เลมากูยังแมชกันเลยเลมาไว้ชินเนาะการเดินจ้าเรามีช่วยไลท์ได้ไหมเราได้จ่ายตัวเชียร์เลยมาช่วยบ้างเนาะเนาะปัจจุบันสรุปดี 3D cursor ดีจอมา 3D อะไรอะเปลี่ยนท่านี่อะไรกูมาสาวรู้เรื่องด้วยกางเขนมาสรุปเนาะกูว่าเราไม่ช่วยเดียวกูย้อนไปบอกสัตว์ที่ได้ไม่ไล่เราละเอ็มพีตอนนี้ฉันกูคีย์บอร์ดมา number one กูในไล่เดในไล่เดขาจะรอ front view มีอะไร front สระกูสรุปฉันกริดในนี้ตัวละไกด์ในนี้มีนี่อะไรที่ไกด์เดียวกูรอ orthographic ไกด์ที่ขอรับวะเนาะมีนี่อะไร view เลย orthographic view ลูกขอเลย orthographic สระ and realistic view orthographic ลูกขอบาร์ and realistic สระจะรอกูรู้ที่ไกด์ในจะรู้ฉันobject เดียว reference อยู่บนโลกอะไรใช่ไหมโอ้มาเยี่ยมผู้คนลงมาสรุปเช่นนั่นมาเยี่ยมผู้คนทับรอดี orthographic view เนี่ยไอ้ shape กูดีสอร์มิวรีบอเนาะโอ้มาหนึ่งเนี่ยพยายามไม่ถูกมาจีบอ่ะเรามิวรีบอแต่พี่วิจิตรสิกรว่า shape กูแผ่นนี้อยู่ตัวอะไรบอเนาะมาสรุปเช่นดีโลนี่ดีโลปีตัวเช่น scale ลบยี่ด่าเรียเอ็มปีตัวอันดีโลมิวรีเดินอะไรเย่ปีตัวอัน scale ลบยี่ด่าเรียบอเนาะด่าเราจะไม่ยาวชอบที่เราไม่รีลูจ่าอะไรกว่าไอเนี่ยมาตัวพี่ perspective view เนี่ยจริงเนี่ยโซลูชันเราลูลูมีอ่ะเนาะชอบที่เราบ่งจะมีเนี่ยลูบาร์ perspective view จ่าเรา realistic view ลูตั้งมาลูยาวาร์เลยพัชรเลนส์เราอันนี้วิมีวิมีเนี่ยเรา orthographic view ว่าจ่าเรา and realistic ลูขอวาร์เลยเอาไปไหมถ้าขัดแย้งโซลูชันตายตายเนี่ยเราลูได้ขัดโซลูชัน orthographic ก็ต้องวาร์เลยเนาะที่มาสลงมองเลยที่มาจริงจริงลูยาวาร์ orthographic สูบิบยานโอเคสวัสดีที่อยากไปโซลูชันกูนัมเบอร์เด็ดไหนไปเนาะแฟนกูจีบอย่างเร่ and number seven ก็จะรอท็อปกูจีบอย่างเร่โลเคชั่นเนี่ยกูเช็คลงอย่างเร่ and ปีต่อโซลูชัน number three ก็จะรอไซด์กูจีบอย่าง right side บ่เนาะ right side กูจีบอย่างแล้วนัมเบอร์เด็ดมากูรู้ว่ามีหน้าเบี้ยวเอากูพิจารณาเร่พี่ว่ากูนัมเบอร์เด็ดไปทางไหนเร่ and ปีกี่ปุ่มมา a u ไหนเร่ a u ไหนได้ก็จะรอยาลงเลนนัวร์บ่เนาะเลนนัวร์ได้ก็จะรอกูรู้ว่าที่ object อยู่ pointing ลงเลยอย่างเอาชาร์ลงเลยอย่างกูโซลูชันกู pointing เลยเร่G S A ยังไหนเด้นอกมาแล้วกริดเลมีเนี่ยอะไรขาจ๊ะดิลมีผิดตัวน้องอ่ะลูกปองใจเลยยาวิสโลชันกูทับไปแล้ว G S A ยังไหนไปดิลมีทับลงไปบ้างน้องถ้าสูบบอที่ยาวตัวไอ้ยาวตัวอะไรขาจ๊ะลูกชิ้นสเกลลงไหมกูน้องหูยันหน้าเบี้ยวยืดไปแล้วจีไรดำยังมองเห็นไหมเนี่ยออบเจกต์จีดูคุณลงสเกลลงใช่ไหม A ยังไปตัวลูกชิ้น S S ก็จะรอเชื่อได้ผิดตัวเลยน้องไปเอาเชมเลยสรอ x scale เชมเนาะเอามา scale x กับเชดไว้ดีล่ะเอ็มพีตัวละเช่น s y scale เลยเชจันเน s เย่ y ในไล่เดียพีตัวนั้นเชไล่เดียถ้าสรุปเช่นเลยดูดูไว้ดีล่ะพี่ตัวไอ้ปุ๊บเนาะดีล่ะบ่งแสดงยาวไว้ถ้าสรุปเช่นเราจะรอเส้นบีบีลูกเยาว์ยาวไว้โอเคดีที่ยาวไปสรุปเช่นก็ว่าเดิมเนาะที่ middle click เลยพี่ดาวไปรอที่เราโยนลิ้นแรงไล่เดียเกมมีอะไรนี่การเล่นแค่เดสโซลูชันที่มาชี้ได้กิสโมกูลบยานนะฮะไอ้กองเดี๋ยวเล่าเลยอ่ะเนาะแล้วเส้นพี่เดี๋ยวสิ่งชั้นนั้นเดี๋ยวต้องมาแล้วล้อเซอร์พี่ตัวนี้จีเซนเนี่ยเอวในบริเวณจีเซนเนี่ยโพสไปเต็มเลยแต่ว่าเนาะถ้าส่วนใหญ่โพยาวไปกูจะกูเฟซเลตกูไปยืดท่าเลยกูเซเลชันในปีที่ผ่านมากลองไปท่าเลยพี่ตัวโซลูชันเป็นเช่าชนะโซลูชันปีอันลดเนี่ยมาคลิกที่ชั้นในเลยว่าเนาะกูโซลูชันกูเฟซเลตกูยืดเลยพี่ว่าวิโซลูชันที่กองเฟซกูเอาคำยันนบีอากูจะเช่นในไล่ดาวเนาะในไล่ถ้าขาจะลุชินกูนอกจากทูสลีที่คู่บอที่มาเยี่ยจีซงทูสลีงาคู่ชีเลยแล้วเดี๋ยวมาเดี๋ยวมาชินเนี่ยเอ็กซ์ทรูดเย่เอ็มพีตัวลุชินอินซาร์ดเย่เบลโวเย่เอ็มพีตัวลุชินลูปคัดเย่ไนฟ์เย่บอเนาะไอ้งาคู่ไอ้ฮาวเวอร์จะเชิงลงตรงนี้อะไรดูดิไอ้กูสุดลุชินเอ็กซ์ทรูดก็บินมาชงลีบาร์ฟอลิชอปมาลูเว่ไอ้คำพี่ไล่ลุชินเอ็กซ์ทรูดรีเจนส์ราชีเลยเอ็กซ์ทรูดmanifold สระชีเลยนะพี่ตัวลูกเชน x root long normal สระชีเลย x root individual ชีเลย x root to causal สระชีได้ปะเนาะโอเมอร์อะ
extra region metallurgy มา3 มาบ่ ตัวเย shortcut ก็จ่อ e だใบแม้ อ่าเนี่ย extra ကို e อยู่ตั้วๆไปနှိမ့်လို့တော့မရဘူးဗျာတိလားเนาะအခုဆိုလို့ရှင်အဲ့ကို extra ဆိုရဲဟာလေးယူလိုက်တယ်เนาะအဲ့အချိန်ကြာလို့ရှင်ဒီလိုမျိုးလေးပေါ်တယ်တချို့ကျွမ်းကျင်နေတဲ့သူတွေကကြာတော့တခါနဲ့ e နှိမ့်လိုက်တယ်ပြီးတော့ဆွဲထုတ်လိုက်တာမျိုးတွေလုပ်တယ်ဒါဆိုလို့ရှင်ဇီအေးဇေးကြီးကိုဆွဲထုတ်လိုက်တာပေါ့เนาะအခုဆိုလို့ရှင်ပြဿနာကဘာလဲဆိုတော့ extra 3နဲ့သူတွေဒါဒီပြဿနာလေးရှိတာဘာလဲဆိုရင်အကောအင်းနှိမ့်လိုက်တယ်မလားနှိမ့်လိုက်တဲ့ခါကြာလို့ရှင်အကောဒီလိုမျိုးဆွဲထုတ်လိုက်တယ်ဒါပေမဲ့ ဟိုစိတ်ထဲမှာတည်ကြတော့ဆိုပြီးတော့မလုပ်တော့ဘူးဆိုပြီးတော့ဖိုတိုရှော့မှာလိုမျိုးအက်စကိပ်တော့နှိမ့်လိုက်တယ်နှိမ့်လိုက်တဲ့ခါကျတော့ကြည့်လိုက်လို့ရှင်တကယ်တမ်းကျတော့မရှိသလိုလိုနဲ့အမှန်ကတော့ရှိတယ်နော်ဘာကြောင့်ရှိတယ်လို့ပြောလဲဆိုတော့ဒီမှာဆိုလို့ရှင် ကိမာလုပ်ခဲ့တယ်ဆိုလို့ရှင်ကွန်ထရိုးဇက်တာနှိပ်လိုက်အဆင်ပြေသွားလိမ့်မယ်เนาะအခုကတော့တေချာလေးလောက်ရအောင်ပါခုဒီမှာကိုဖေ့စ်ကိုရွေးလိုက်တယ်ရွေးပေါ်လို့ရှင်အီးကိုနှိပ်တယ်အပြီးတော့လို့ရှင်အောက်ကိုပဲဆင်းကျင်တာဖြစ်တဲ့အတွက်ကြောင့်မလို့ဇီးကိုနှိပ်လိုက်တယ်ဒါဆိုလို့ရှင်ဇီးအေးဇေးကြီးပဲဆင်းသွားတာပေါ့เนาะအဲ့လိုင်းလေးမြင်နေရအောင်အဆင်ပြေပါပြီဒါဒီလောက်လောက်လေးကိ
มา insert face ไว้หาเลยเชียร์เนาะไอ้กล่องเลยยื้อไล่ได้ยื้อไล่ได้ขาจังดูๆเว้ยดีละမျိုးไอ้กล่องยื้อได้ဆိုလို့ရှိရင်ဒီလိုအဝါရောင်လေးနေပြရအဲ့လိုမျိုးတော့အဆင်မပြေဘူးဗျအဲ့တော့အဲ့လိုမျိုးမတုံးမဲနဲ့ insert face ရဲ့ shortcut ကကြတော့ i အခုဆိုလို့ရှိရင်အကုန် keyboard မှာ i ကိုနှိပ်လိုက်တယ်နှိပ်ပေါ်လို့ရှိရင်အကုန်ဒီလိုမျိုးတင်းကိုဆွဲသွင်းလာတာလားအဲ့ဆိုလို့ရှိရင်နောက်ထပ်မျက်နှာပြင်တစ်ခုထပ်ထွက်လာတာပေါ့နော် insert face ရဲ့သဘောတရားအဲ့ချိန်ကျလို့ရှိရင် cursor လေးကိုဖြစ်စေချင်တာလေ i နှိပ်ပြီးတော့ဒီနားမှာပဲမနေနဲ့ပေါ့နော် click line ဖြစ်တယ် cursor ကိုအပြင်ဘက်မှာထား i ဒါဆိုလို့ရှိရင်ဆွဲပြီးတွင်းလာဒီလိုမျိုးဖြစ်သွားပြီပြီးတော့ click နှိပ်လိုက်အဲ့ပြီးတော့မထပ်လုပ်လို့ရသေးလဲဆိုတော့ e c a z ပေါ့နော်ဒီမှာအတွင်းနဲ့ထပ်ပြီးတော့နှိုက်လိုက်လို့ရတယ်ဒီလိုပုံစံမျိုးဖြစ်တယ်ဟုတ်လားဆိုတော့သဘောတရားi နဲ့မျက်နှာပြင်ရှိနေမှာ e နဲ့ a through လောက်လို့ရမယ် i နဲ့ဒီလိုဆွဲသွင်းလိုက်တယ် e နဲ့ a through ထပ်လုပ်တယ် i နဲ့ဒီလိုဆွဲသွင်းတယ် e နဲ့ a through ထပ်လုပ်တယ်ဆိုတဲ့ပုံစံမျိုးဖြစ်တာပေါ့နော်ဒါဆိုလို့ရှိရင်ဒီလိုကြီးဖြစ်သွားတယ်ဆိုတော့အကိုကတော့အဲ့လိုပုံစံမျိုးလို့ကျွန်တော်မဟုတ်ဘူးအခုဆိုလို့ရှိရင်ဒီမှာ e a through လောက်လိုက်ပေါ့နော် c a z ကိုအော်ဒီလိုမျိုးဖြစ်သွားပြီပြီးသွားလို့ရှိရင်အခုဒီကောင်ကြီးကိုဒီတိုင်းထားလိုက်တော့မယ်နော်ကြိုက်သွားပြီဆိုတော့number 7ကိုနှိပ်လိုက်တယ်။ထောက်ယူပါတော့။အပြီးတော့အခု object mode ကိုလာတယ်။ tab key လေးနှိပ်လိုက်တယ်။ object mode မှာအခု shift ရဲ့ a ရဲ့နှိပ်တယ်။အဲ့ချိန်ကျလို့ရှိရင်အခု cube တစ်ခုရတာ။ဒါမှဆိုလို့ရှိရင်မြင်နေရတယ်လေ cube ကဒီမှာလင်ဝင်ဟောင်းလေးနဲ့နော်ပတ်ပတ်လေးမှာ။အဲ့ချိန်ကျလို့ရှိရင် size ကိုအခု s ကိုနှိပ်ပြီးတော့ current tan သိလိုက်တယ်။အခုဆိုလို့ရှိရင်တတိထားမယ်မှာတစ်ခုကပါလဲဆိုတော့အခု tan သိလိုက်တဲ့ current ဒီမှာနော် size you ခုနလေးရမသိနေပြောပြီးသိလိုက်တာเนาะကျွန်တော်ဒါလေးတစ်ချက်တော့သတိထားဖို့လိုတယ်သိလိုက်တယ်အပြီးတော့ s ကိုပဲနှိပ်ပြီးတော့အနေငယ်ပြင်ချိလိုက်တာပေါ့เนาะနေရာမရှိဘူးเนาะ cube ကိုဆိုအဲ့ပုံစံရသွားပြီဆိုလို့ရှိရင်အခု control a scale ကို apply လုပ်လိုက်ပြီเนาะဒါမှသာလေး effect တစ်ခုထည့်ရမှာမှားမှာလို့ပြီးတော့တော့ tab ကိုနှိပ်တယ် edit mode ထည့်ရောက်လာပြီပေါ့เนาะရောက်လာတဲ့အခါကျလို့ရှိရင်အခု face ကိုရွေးတယ် number 3ပြီးတော့ဒီမျက်နှာပြင်တစ်ခုရွေးလိုက်တယ်တရားเนาะရွေးပွားလို့ရှိရင် g ရယ်ဇယ်အပေါ်ဆွဲတင်လိုက်တယ်နော်ဒီအားလေးနဲ့ထိတဲ့အထိဆိုတော့ထိလားမထိလားကြည့်ကြတယ်ဆိုလို့ရှိရင် number 1နှိပ်လိုက်ဒါဆိုလို့ရှိရင်အခုတော့တက်လာတဲ့ဟာကိုမြင်ရ G ရယ် C ရယ်ဆွဲတင်တယ် extrude မလုပ်ဘူးနော် G နဲ့ Z နဲ့ပဲတောင်းလိုက်တာဆိုတော့ဒီလိုဖြစ်သွားရင် okay ဒီလောက်ထိရောက်ပြီဆိုလို့ရှိရင်အကိုကဟိုဇပွဲပုံစံလေးလှုပ်ချင်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီလိုမျိုးတစ်ခုတည်းနဲ့တော့မလုံလောက်ဘူးပေါ့နော်မလုံလောက်တဲ့အတွက်ကြောင့်မလို့ number 7ကိုနှိပ်တယ်အခုဆိုမမြင်ရအောင်အကိုကဇပွဲပုံစံလှုပ်ချင်ပေမဲ့လည်းအကိုရဲ့ဒီအောက်ကပုံရိပ်ကိုဘာလို့ဆိုတော့ top view ဖြစ်နေတာဟုတ်နော်ဒီဇပွဲပုံရိပ်ကအဲ့ဒါကြောင့်မလို့အကိုဒီမှာရှိနေတဲ့ icon တွေထဲမှာ wire frame လေးကိုယူရဒီကြလို့ရှိရင်အကိုမြင်ရပြီနော်ဒီလိုပုံစံလေးမြင်ရ wire frame နော်ဒီကောင်ဒီအကြော solid ရဲ့ MP တို့လို့ရှိရင်ဒါ shader ရဲ့ MP တို့လို့ရှိရင် render ရဲ့ပေါ့ဆို wire frame မြင်ရတဲ့ခါကြလို့ရှိရင်အကို tab key နဲ့နေမယ်နော် edit mode ထဲမှာပဲနေရအောင်ပါဘာဆိုတော့object mode sorry edit mode ထဲမှာနေလို့ရှိရင်အဆင်မပြေဘူး object mode ထဲမှာပဲနေရအောင်ပါမှတ်တော့လို့ပါအဲဒီမှာဆိုလို့ရှိရင်ဒီဟာကိုယူလိုက်တယ်ယူပါလို့ရှိရင် g
กูยังอุ้งซ่ง x กูยังช่วยเด้อได้หรือไม่เนาะแล้วพี่ตัวรู้สิ g y ของไหนเด้อที่พอช่วยอะไรได้บ้างเนาะตัวเนี่ยที่รูปย่อมเลยสมมุติเราดาวบ้างเนาะ g x g y เนาะได้หรือไม่ลีลาอะไรบ้างก็ได้สรุปสิ่งกูมาดาวเลยที่กูอยากได้บ้างเนาะแล้วกูสรุปกูว่า wireframe ไม่เปลี่ยนเลยเปลี่ยนตัวจังหวะโลSolid ปงสามีมันมีอะไรกว่ามันมีอะไรแต่การเดินจะรู้สึกจริงอะไรนั่นไงไอออนเอาได้เลยไอเรา solid ปงสามีเปลี่ยนเปลี่ยนยันในสูตรสิ่งที่มาลาวินในอะไรออกมาเกมยังไอมามันในเชิงของสูตรสิ่งคีย์บอร์ดมันจะเกิดในไหมแต่มาสูตรสิ่ง material preview ยัง render ยัง solid ยัง wireframe ยังชีเนาะไอเดียมากูในแต่กูใน wireframe สู่ wireframe สี่กูในเลยเด้ solid สู่ solid เนาะลืมยืดเลยอ่ะเกิดมาดาวที่กูรู้อย่างวินอกจากดาวดีด้วยกูรู้ว่าบาลลูรียาตีเลยสโตร์ shifting เนี่ยช่วยจะเรา copy กูเหมือนจะวิสินซ่าเลยสินซ่ามาบ่เนาะ duplicate loader ถ้าสโตร์เช่นเลือกลูกว่าแค่ยังไงกว่าตีละแต่กูรู้ว่าดีมาแปลน่าดงเนี่ยพี่เด็กด้วยจำหมดเลยแต่ช่วยยาเรียจะเราตู้เย่ modifier ดงไล่ลูกยา modifier ล่ะแม้สโตร์เช่นดีมา span ลูกลู range icon ลูกลูกบ่เนาะความปกติ icon นี่สีลาเลยช่วยได้ระดีดาวบ่เนาะไอ้ความปกติที่สีลาว่าวิสโตร์เช่น modifier มากูบาลลูมเลยสโตร์ mirror สโตร์ฮาลิชีmirror บ่เนาะตัว clip studio ตรงนั้นสรุปดู resolution อ่ะ symmetric เกบ่อะกู solution mirror ออกกูเน็กไล่เด้เน็กไล่ได้คาจารอบามาผิดมะล่ะเนาะเออบ่จังบามาผิดมะล่ะเลยสรุปเปอะยาออ mirror ลงมาเลยสรุปกูอ่ะยุยไปปูโลดเด้กูสรุปตัวมา mirror object มา eyedropper icon เลยชื่อเปอะยา mirror ลงเลยบ่เนาะ eyedropper ดู photoshop มา solution อย่างมายุยเลยอ่ะติมาจารอ object บ่ยุยเลยอ่ะ eyedropper ออยู่เด้ยุบไป solution ดีเทลไปยุ mirror ลงชินเนาะไอ้นั่นล่ะเลยชื่อ object cube ဆိုပြီးတော့ပြရဲ့သူ့နာမည်ကိုคลิกနှိပ်လိုက်တယ်ဒါဆိုလို့ရှိရင်ကို exit မှာ x ရွေးရတဲ့အတွက်ကြောင့်မလို့ x exit မှာနောက်ထပ်တစ်ခု mirror ထပ်တိုးလာတာပေါ့เนาะအင်းပြီးတော့လို့ရှိရင်ကိုထပ်ပြီးတော့ y exit ကိုဝင်နှိပ်လိုက်တဲ့ခါကျလို့ရှိရင်နောက်လေးတော့ကဟိုတိုက်ပြီးတော့ duplicate လုပ်ဆက်မလို့ပဲနဲ့ပြည်သွားပြီပေါ့เนาะအဆင်ပြေသွားပြီဒီတော့အကောတစ်ခုပြောင်းလိုက်တဲ့ခါကျလို့ရှိရင်ကျန်တဲ့အရာမှာပါသွားပြီးတော့ပြောင်းတာမျိုးတွေဖြစ်တယ်ဆိုတော့ဒီလိုသုံးတာအရင်မိုက်တယ်ပေါ့ဒီလားเนาะအဲ့လားလေးအချက်အတေချာလေးလောက်ကြည့်ပေးပါ။အဲနောက်တစ်ခါကျတော့အကိုကအစိုးရတဲ့ဒီအလဲမှာပဲနေလို့ပြောတာဟုတ်နော်။အဲတော့ mirroring လုပ်တဲ့ခါကျတော့လေကိုကသူက 3D cursor နေအဲလောက်တာပြတဲ့အတွက်ကြောင့်မို့လို့အခုဒီမှာရှိနေတဲ့ object တွေကလည်းသူကနဲ့သူအညီအမျှပဲဖြစ်တာပေါ့ x ရော y ရော။ကတိစင်တီရောက်ပြီဆိုလို့ရှိရင်အကိုကတောက်ကိုပြင်ကျင်နေနည်းနည်းနော်ပြင်ကျင်တဲ့အတွက်ကြောင့်မို့လို့အကို edit လာတယ်။ဒါပေါ်လို့ရှိရင်အကိုရဲ့ပြင်လို့ရတဲ့တောက်ကဘေးနားမှာဒီလိုမျိုး stroke line လေးပေါ့နော်။အဲ့လိုမျိုးလေးနဲ့ပြကြတဲ့ခါကျတော့အခုအရင်ဦးဆုံးခြေထောက်ကိုရွေးရတာပေါ့နော်ဒီအောက်ကဟာကိုရွေးလိုက်တယ်အခု shift နဲ့ middle click နဲ့ရွှေ့နေရနော်ပြီးတော့လို့ရှိရင် zoom ကကျတော့ scroll wheel နော် orbit ကကျတော့ဒီလို mouse middle mouse ကိုနှိပ်တယ် middle click ကိုနှိပ်တယ်ဆိုတော့ဒီမျက်နှာပြင်ကိုပဲကိုရွေးရနော်ရွေးပွားပြီဆိုလို့ရှိရင် s ကိုနှိပ်မယ်နှိပ်ပွားပြီဆိုရင်ကိုတို့မှာဒီလားတေးလိုက်တဲ့အချိန်ကြာလို့ရှိရင်ကျန်တဲ့ဟာတွေပါ mirror ဖြစ်နေတဲ့အတွက်ကြောင့်မလို့လိုက်သေးတယ်နော်ဒီလိုမျိုးဖြစ်သွားတယ်เออดีแล้วถ้าสมมุติจริงๆอ่ะไม่ได้กว่าดล่ะงาดีแล้วปုံซันนี้ผิดตัวเอ็มพี่ตัวละရှင်กูดีเนี่ยมาบ่ลงมั้ยสรอกรอบถัดตะคูปะเนาะรอบถัดตะคูซะไปแล้วเต็มอ่ะลูปคัทสรฮาลี